တားလေးရလေဘယ်လိုပြောရမလဲဟိုတချို့ကလေးလေးရောလည်းမပြောတော့မပြောတတ်ဘူးဒါကိုသားသမီးမို့လို့လည်းပြောရတယ်လို့ဖြစ်မှာဆိုလို့တားကြတော့အဲ့လိုမျိုးဟိုငိုနေတယ်အဲ့လိုမနက်မိုးလင်းလို့ရှိရင်အမေကိုရှိပြရတယ်အဲ့လိုမျိုးကရှိနေရများတယ်သူ့အမျိုးလို့ရှိရင်ရှိနေရများတယ်အဲ့လိုမျိုးဟိုမိဘကိုတိတ်ပြီးရောဟိုလေထိတ်မမန်းအောင်တိတ်မလုပ်ဘူးပေါ့နော်အမြဲတမ်းပြုံးနေရှိနေရအေးတယ်အဲ့လိုမျိုးလို့ဆိုတော့အဲဒီနေ့လေးနှစ်လပေါ့နော်နှစ်လမပြည့်ခင်လောက်ကရေမောပြီးရောအဲ့လိုမျိုးစကားတွေလည်းအရင်များတယ်အဲ့ဒါလေးတွေကတော့သူ့ရဲ့ဟိုတော်တော်ခွင့်ပြုလာတဲ့အပိုင်းပေါ့စကားမျက်နှာကတော့သူ့ခင်နဲ့တူပေမဲ့စကားများတာကတော့သူ့ခင်နဲ့မတူဘူးညီမလည်းစကားတိတ်မများဘူးလားလို့နော်โอเคครับมาดีนาไปบาร์ดิมาเนี่ยตะชิ้นม้าตรงเนี่ยชั่วติดอือเอ้าดิอะไรจะอยู่ป่าวกูอ่ะไอ้ทะเลมวยแม่ญาဆိုလို့ရှင်ตะญาลงไม่ไอ้กูไอ้ตะชิ้นนี่อภิเมอภิอเมอภิสกาล่ะฮะอภิสกาล่ะกูอ่ะยินဆိုပါလေอภิสกาอภิสกาตะชิ้นตะญาลงซ้อมหมอกดีเนี่ยพ่นပြီးတော့ तू อ่ะคลีมวยแม่อเมแท้ตัวยินคုံเนี่ยตะญาลงไม่ไอ้กูญาลงไม่แม้เนี่ยအမအဘယ်အိတ်ခိုင်းနေသူကတညာလုံးမေးအဲ့တချင်းနားထောင်ပြီးတော့နောက်တနေ့မနေ့ကျတော့အလိုခွဲကောင်သွားကြပါဘောဟုတ်ပါဘူး။ဒီကတချင်းတွေနဲ့ကလေးကိုကြောက်တိတာဆိုတွေ့ရတယ်ပေါ့နော်။တချင်းမောက်ဆုံးပဲ။အဲ့ငါကိုရဲ့တချင်းဆိုတာဝါသနာပါတယ်။အဲ့တော့အတော်ပဲဖြစ်သွားတာပေါ့။ဘူးရောပါ။သူကယောက်ျားလေးလိုချင်တာ။ယောက်ျားလေးလိုချင်တော့အစတော့ကတော့ရှူရုံမင်းများမှာတားစုတော့ပတ်မယ်ပေါ့နော်။ဒါမဲ့လည်းတားစုတော့မပန်ပြစ်ပါဘူးသူမအားတာနဲ့ဒါမဲ့အဲ့လို ultrasound ရိုက်ကြည့်ရောယောက်ျားလေးဆိုတော့သူပြောင်းအောင်လုပ်ပေးနိုင်တာပေါ့နော်။အဲ့တော့ဝမ်းသာပါပေါ့။အဲ့လေးနမရကြတော့ဟိုဟာညီမတို့ရဲ့ဟိုဖုံဖုံပေါ့နော်ဖုံဖုံကနေပြီးတော့ပေးပေးရသူရဲ့သူ့ရဲ့ဇာတာလေးနဲ့ကြိုက်တဲ့နိနံလေးပေါ့နမမပါဘူးဆိုတော့အဆအရတော့ဟိုမိဘရဲ့နမပါအောင်ထည့်မလို့ပဲဒါပေမဲ့လည်းမိဘရဲ့နမပါလို့ရှိရင်လည်းသူ့ဇာတာလေးကတိတ်မကြိုက်ဘူးမကြိုက်တော့အဓိကသူ့သူ့အတွက်ကောင်းမှုမို့ပဲရေးကြည့်啊မိဘနမပါဘူးမပါဘူးอ่ะအဓိကမဟုတ်ဘူးလေအဲ့တော့သူ့အတွက်ကောင်းမှုမို့ပဲဒီနမလေးရေးလိုက်တာရေးလိုက်တော့လည်းသူ့ကိုပြောတော့ तू ကလည်းကြိုက်တယ်ဆိုတာနဲ့ပေးပြသွားတာဟုတ်နိနံရောကြာကြာဟုတ်ကြာတယ်ရှင်ဟုတ်တောက်ကြတာလေးသူပြောလို့ပါပဲအခါတော့ကျွန်တော်နှလုံးနဲ့ကြိုက်တာပေါ့ဒါပဲသူဇာတာပဲတွေ့ကြည့်လိုက်တော့ကျွန်တော်သုံးလုံးပေးမှပို့ပြီးတော့ခေါင်းမယ်ပေါ့အဲဒါသုံးလုံးပဲပေးပြလိုက်ကြည့်စီကျွန်တော်ကတော့အဲ့လိုမျိုးပေါ့ဟိုဒီကတော့ခုခေတ်ကလေးတွေကတော့အတင်းဆွဲယူလို့မရဘူးလေကျွန်တော်ကဒီခုခေတ်မှာမွေးလာတဲ့ကလေးတွေကတင်းဆွဲယူတော့ငါဘောလုံးသမားအဲ့တော့ငါတားလဲပေါ်လုံးသမားပြရမယ်ဆိုတော့ဥစ္စာတော့ဒါလွဲမွားနေကျွန်တော်ကတော့အဲ့လိုမျိုးမရှိဘူးသူဖြစ်စီခြင်းနဲ့လမ်းကြောင်းပေါ်ကျွန်တော်ကောင်းကောင်းမွန်မွန်နဲ့ကြောက်လှုပ်သွားပေးခြင်းနဲ့အဲ့လိုမျိုးပဲရှိပါတယ်ကျွန်내ကတော့မရှိဘူးသူဖြစ်ခြင်းနဲ့အုပ်ပြီးဘာဖြစ်ခြင်းတော့ဖြစ်ခြင်းနဲ့အောင်ကျွန်တော်တို့ဒီလင်မယားနဲ့အောင်လှုပ်ပေးမယ်ပေါ့အဲ့ဒါပါပဲရင်ကျက်ရတာတော့အများကြီးရင်ကျက်ရတော့ပေါ့ဟိုအရင်လိုကိုကတယောက်တည်းမဟုတ်တော့တာဘယ်လိုကိန်းစော်တော့မလဲကိန်းစော်တာတော့ချင်းချက်ပေါ့ကွာရှင်ကလေးရစော်တာဆိုတော့ကျန်ရရတော့အကုန်လုံးပေါ့ငွေကြီးရစားအကုန်လုံးစူဆောင်းရတာတော့ထိုင်းပါပဲဒါလေးလေလေလာကြည့်နေကြည့်ချင်အောင်ပြန်လွတ်တာလေနိုင်ငံသားတော့ကျွန်တော်မြန်မာအဖေမြန်မွေမြန်မာနိုင်ငံသားပါပဲအော်တူတူပါပဲညီမကလည်းအဲ့လိုတားလေးကိုကိုယ့်ရဲ့ဆန္ဒနဲ့ပေါ့နော်ငါတားဒါဖြစ်ရမယ်ဆိုတဲ့ဟာတော့မရှိဘူးဒါပေမဲ့သူ့လမ်းကြောင်းလေးမှန်အောင်တော့ညီမတို့ကဟိုစုံမပေးမယ်ပြပြင်ပေးမယ်အဲသူသွားခြင်းနဲ့သူဘာဖြစ်ချင်တာလဲဆိုတာကိုကိုရီးယားကလည်းဟိုကြည်နေမယ်ပေါ့နော်သူ့ဝါသနာဟုတ်ပြီသူ့ဝါသနာဒါလေးဆိုရင်တော့ပံ့ပိုးပေးမယ်ပေါ့လမ်းကြောင်းလေးမှားနေလို့ရှိရင်ပြင်ပေးမယ်အဲအဲ့လိုမျိုးသဘောမျိုးပေါ့နော်ဟုတ်အင်းတော့နော်ဟိုသူပြောသလိုပဲပေါ့ကိုကအရင်တော့လူတယောက်တည်းမဟုတ်တော့ဘူးကိုကအိမ်တော်နဲ့ပြီးတော့ဟိုဟိုက်ရတယ်တိုင်းအမေဖြစ်လာပြီဆိုတော့လေရင်းကြရတဲ့အပိုင်းလေးလည်းရှိရပါတော့เนาะအဲအဲ့လိုပဲဟိုစူးစောင်းရတယ်ပြီးတော့အဲ့လိုတားလေးအတွက်ရှေ့ရေးတွေဟိုတခုခုဆိုရင်ကို့အတွက်တိတ်မကြည့်တော့ဘူးတခုခုဆိုဟဲ့တားလေးအတွက်ဘာလို့လဲတားအတွက်ဘာလို့နေတားအတွက်ဘာဝယ်ရမယ်အဲ့လိုစိတ်ပဲရှိရတယ်ပေါ့เนาะဟုတ်အဲ့ဒါသူ့ဘောမှာမှုတည်တယ်ဒီလေးရောက်လို့ပြန်ရရှိနေကျွန်တော်ကတော့အဲ့တော့ခေါ်တဲ့တင်းရှိနော်ထိုင်းမှာပဲနေပြဖို့များဘာဖြစ်လို့လဲဆိုတော့လေးရှိရေးကြည့်ရတော့เจ้าก็တော့သူ့ကိုဒီမြန်မာနိုင်ငံမှာပဲထားပြဖို့များပါတယ်အထိုင်းမှာကျတော့ကိုယ်လေးဘာသာစကားကမသိဘူးလေဒီနိုင်ငံမှာပဲထားမယ်အင်္ဂလိပ်ကျောင်းသို့မဟုတ်မြန်မာကျောင်းတစ်ခုခုထားမယ်ပေါ့ဟုတ်